အားလုံးမင်္ဂလာပါရှင်ဒီနေ့ကတော့စမေးပေ့ချ်မှာဒီမလာတန်ဆိုင်လေးရဲ့ရီဗျူးလေးပြောပြပေးပါလို့တောင်းဆိုထားရတဲ့သူတွေရှိတာရယ်စမေးကိုယ်တိုင်လည်းအရင်စားကြည့်ချင်နေတာနဲ့တောစားဖြစ်ခဲ့ပါရဲ့ရှင် ဒီဇိုင်းလေးမှာကပကင်ရလဲကြဲကြဲဝင်းလေးရှိအောင်တွေ့ရပါတယ်ဒီဒရဂွန်ဖော့မာလာတန်ဆိုင်လေးကနှစ်ထပ်ရှိပြီးတော့ထိုင်းစရာနေရာတော်တော်များများနဲ့ကြဲကြဲဝင်းလေးလည်းရှိပါတယ်ဒီဇိုင်းလေးမှာကတော့မာလာတန်နဲ့မာလာပပန်ဆိုပြီးတော့အရင်နဲ့အတုံးနှစ်မျိုးရတယ်ပေါ့နော်မာလာတန်ဟောမှာဘုံစုရဲ့စီချွန်ဆိုပြီးတော့နှစ်မျိုးရပါတယ်ရှင်မာလာတန်ဟောမာလာပပန်ရောကစပိုက်စီလေဗယ် 1 to 4 အဆင်ပြေတယ်လို့ရေးလို့ရပါတယ်ဒီမှာကတော့ပင်လယ်ဆောင်အားတို့အသားလွှာလေးတွေတို့အသားလုံးလေးတွေအသားနဲ့ထားလေးတွေဆော့ဆစ်လေးတွေအသီးရွက်လေးတွေလည်းတော်တော်လေးစုံစုံလေးလေးနဲ့လလတ်ဆက်ဆက်လေးရှိတာတွေ့ရပါတယ် ဒီဆိုင်မှာတို့ချတာအသားနဲ့ဆီဖူးနဲ့ဇင်းနုံတူတူပဲပေါ့နော်100g ကိုသုံးထောင်ရှိရပါအသီးရွက်လေးတွေကတော့100g ကို2000ရှိရပါမိုနက်ပတ်သက်တာလေးတွေကတော့100g ကို2500ရပါရှင်ဝီဒိုနီအနီသင်းဘတ်အာဆိုရှယ်မီဝစ်သက်ဝဲမောဝါစီချွန်ကကြတော့လေဗယ်3ပြီးအယိုးပြုတ်ရည်ကိုလေဗယ်4ဟုတ်ကဲ့ပြီးတော့ရင်ဟန်နီလီမွန်တီတခွတ်စိုက်ဒစ်ကကြတော့မာလာခရစ်ပီဖော့ရဲ့ဒီပါလေဂရင်းခရစ်ပီဘရောင
ားလို့ရအောင်အတွက် grand ဆက်လို့ရတဲ့ source counter လေးတွေထားပေးထားပါတယ်ဒါလေးကတော့ honey lemon tea လေးပါ။ဒါလေးကမွမွေးလေးနဲ့ချင်းချင်းလေးဆိုတော့အမောလေးပြည့်သူလို့အဆက်လေးပြောင်းတယ်မှာထားတာပါ။ချစ်မမထားလေးရောက်လာပါပြီရှင်။ဒါကတော့မာလာချမ်ကိုဘုံစုရဲ့ဒါကတော့စီထရန်ပေါ့နော်။ဒီနေ့ကတော့မာလာပပန်မရောက်ဘူးဆိုတော့ချစ်မကဒီနှမျိုးမှာထားပါတယ်။ဒါလေးကတော့စီထရန်မာလာချမ်လေးပေါ့နော်။အီတာကွေးလေးနဲ့တော့တစ်ခါမှမစားဘူးတော့အီတာကွေးလေးကိုခွေးထားတာပါစီချမလာတန်လေးကတော့လုံးဝထုံထုံဆက်ဆက်လေးနဲ့ပေါ့နော်ဒီတိုင်းလေးလဲစားလို့ကောင်းတယ်လို့တမီးလေးနဲ့တွဲစားရင်လည်းရမ်းကောင်းပါတယ်ရှင်အသားလုံးလေးရဲ့အသားလုံးလေးတွေကိုလည်းအခုလိုမျိုး sauce လေးနဲ့တွဲစားလို့ရှိရင်လည်းအရမ်းမိုက်ပါတယ်ဒီစီထရန်မာလာတန်အားကြတော့လေ level 40ရှိရဆိုပေမဲ့စမြတ်အတွက်ကတော့ဒီ level 3ကအတော်ပဲပေါ့နော်ထောင်းဟောဆက်ကောစမြတ်အတွက်ဒီ level 3ကတော်တော်လေးစင်ပြေတယ်ချက်မယ်လေအကြွေးလေးနဲ့ပထမဆုံးစားဘူးတာဆိုပေမဲ့ဒီလိုလေးထည့်စားတာတော်တော်လေးလိုက်ပတ်တယ်ပေါ့နော် More than after lay around and lounge it out သွားတော့ဘုံဆုပ်ဆိုတော့လေအဲပုံစံလေးကတော့ collagen အရေးပုံစံမျိုးလေးဖြူဖြူလေးပေါ့နော်ဒီက level 4မှာထားတော့အဆက်ရတာဘယ်လိုနေမလဲဆိုတာဖားကြည့်လိုက်ပါဦးမယ် You know it's on my mind like thatဘုံစုရဲ့ရတာလေးကကြတော့လေစိတ်စိတ်လေးနဲ့ပေါ့နော်ဆက်ဆက်ထုံထုံလေးဒီဘုံစုလေးကတော့ဝက်ရိုးကို၈နာရီကြောင်တရုတ်ဟင်းခတ်မွေးကြိုင်နေနဲ့တေချာလေးပြုတ်ထားတာဆိုတော့မွေးမွေးစိတ်စိတ်လေးနဲ့တော်တော်လေးတောက်လို့ကောင်းပါတယ်ဘုံစုကတော့လုံးဝအဆက်မစားနိုင်တဲ့သူတွေအတွက်အချိုပဲစားလို့ရတယ်လို့အဆက်နည်းနည်းစားနိုင်တဲ့သူတွေအတွက်ဆိုရင်တော့ level 1 2စားကြည့်ပေါ့နော်ကျွန်မတို့လိုထုံထုံဆက်ဆက်လေးကြိုက်တဲ့သူတွေအတွက်ကတော့ level 3 to 4စားကြည့်ဖို့တဲ့ recommend လုပ်ပါတယ်ချင်းဒီ season နဲ့ဘုံစုရဲမှာနှစ်ခုတည်းကတစ်ခုကိုရွေးရမယ်ဆိုရင်တော့ကျွန်မကဘုံစုလေးကိုပို့ပြီးတော့ကြိုက်ပါတယ်ရှင်ဒီမာလာတန်ကလေအဲနေမကောင်းတဲ့အချိန်တို့ဟိုပါဇက်ပြတ်ပြီးတော့ဘာမှမစားခြင်းတဲ့အချိန်တွေဆိုလို့ရှိရင်လည်းပေါ့နော်ဒါစားကြည့်လိုက်လုံးဝပွင့်ထွက်သွားတယ်ဒီ side dish လေးကတော့ golden crispy brown လေးပါဘလို့ထုံထုံဆက်ဆက်လေးစားပြီးတော့ဆက်နေပြီဆိုလို့ရှိရင်မှဆက်ပြစ်ထားလေးဒါလေးစားကြည့်
ဘဇိုရဲ့ချိုရတာလေးရဲ့အပြင်ကကျွတ်ကျွတ်ရွရလေးရဲ့ပေါ့နော်ပြီးရင်တော့မယိုနီဆော့စိမ့်စိမ့်လေးနဲ့တွဲစားရင်တော့အရင်ကိုစားလို့ကောင်းပါတယ်ရှင်ဒါလေးကတော့မာလာခရစ်စပီပေါ့ကလေးပါရှင်အပေါ်ကတော့မာလာမုတ်လေးဖြူထားရပေါ့နော်မာလာရတာလေးနဲ့အရင်မဆက်ဘဲနဲ့ကျွတ်ကျွတ်လေးနဲ့စားကောင်းပါတယ်ရှင်ဒါလေးကတော့ dessert menu အစ်တဲ့ဟာ chocolate bean soup လေးပါ chocolate bean soup ပြင်သူတို့စီမှာ green tea bean soup ရယ် mint bean soup ရယ်ဆိုပြီးလည်းရပါသေးရဲ့ရှင့် more than after သူရတာလေးက chocolate ရတာလေးရယ်အေးအေးလေးရယ်ဆိုတော့ပူပူဆက်ဆက်လေးစားပြီးရင်တော့ဒါလေးကိုစားကြည့်သင့်ပါတယ်ရှင့် အားလုံးပဲဆုံးဖြတ်ချက်ပေးတဲ့အတွက်ကျေးဇူးများတင်ပါတယ်။နောက်ဗီဒီယိုလေးမှာပြန်တွေ့ကြပါမယ်။တတား